ခုကစားပြမှာကတော့ bicep dumbbell ကစားနည်းဖြစ်ပါတယ် bicep dumbbell ကဆိုတဲ့အတိုင်းကျွန်တော်တို့ dumbbell ကိုအသုံးပြုပြီးတော့လက်မောင်းအရှိကစားရမှာပဲဖြစ်ပါတယ်ဒီကစားနည်းကိုကစားရမယ်ဆိုရင်ကျွန်တော်တို့ dumbbell ကိုရှူလိုက်မယ်ရှူပြီးတဲ့အခါကျွန်တော်တို့ရဲ့ခန္ဓာကိုယ်အရှိမအလေးနှလုံးကိုမထိဘဲနဲ့စုထားလိုက်ပါမယ်အဲ့လိုမျိုးစုထားမှသာကျွန်တော်တို့ရဲ့ short hand muscle တွေကိုထိရောက်မှာဖြစ်ပါတယ်ပြီးရင်လက်မောင်းတွေကခန္ဓာကိုယ်ဘေးမှာကတ်ထားရပါမယ်ပြီးရင်တရောင်ကိုအတွင်းကိုကွေးပြီးတော့အဆုံးထိကွေးလိုက်မယ်ဆက်လက်ထိပြန်ချအဲ့ဒီအတိုင်းကစားရမှာဖြစ်ပါတယ်အဆုံးထိကွေးမယ်ဆက်လက်ထိချ1 2အဲ့ဒီလိုမျိုးကစားရမှာဖြစ်ပါတယ်ကစားတဲ့အခါတရောင်တွေကရမ်းမနေဘူးခန္ဓာကိုယ်နဲ့လည်းလိုက်ပြီးတော့ကစားရပါဘူးလက်မောင်းကြီးပဲတိတန့်ကစားရပါမယ်စမ်းတစ်ခေါက်ကစားပြပါ